အားလုံးပဲမင်္ဂလာပါရှင်ကျမနာမည်ကမရေယုံလို့ခေါ်ပါတယ်ရှင်ကျမဟာဆိုလို့ရှိရင်ကချင်ပြည်နယ်ဝိုင်းမော်တွင်နေထိုင်သောဇိုင်ဝါဌာနေတိုင်းရင်သူလေးဖြစ်ပါတယ်ရှင်တာယာလပပျော်ရွှင်သောတဘာဝကဘာမြေကြီးဖြစ်ဖို့ရအတွက်ဇီဝမျိုးစုံမျိုးကွဲများရဲ့အခန်းကဏ္ဍတရက်ဟာအလွန်အရေးကြီးပါတယ်ရှင်ယနေ့ကျွန်တော်တို့လူသားများ၏လှုပ်ဆောင်မှုများသည်ဆက်လက်ဖြစ်ပေါ်နေတဲ့ဇီဝမျိုးစုံမျိုးကွဲများကိုတေကျေပျက်စီးဆုံးရှုံးခြင်းနှင့်မျိုးရိုးဗီဇကွဲပြားမှုဆုံးရှုံးခြင်းတို့ကိုဖြစ်ပေါ်စေပါသည်ဒါတင်မကပဲရာသီဥတုပြောင်းလဲခြင်းသည်လည်းဇီဝမျိုးစုံမျိုးကွဲများညှို့နှဲလာခြင်းရဲ့အဓိကအကြောင်းရင်းတရက်ဖြစ်တဲ့ရာသီဥတုပြောင်းလဲခြင်းသည်တောတောင်ရေမြေတဘာဝအပေါ်မှာအခြေခံထားခြင်းဖြစ်ပါတယ်ဤကဲ့သို့ဇီဝမျိုးစုံမျိုးကွဲများညှို့နှဲလာခြင်းကြောင့်ကျွန်တော်တို့လူသားများရဲ့နေ့စဉ်အစားအသောက်များလက်ဆက်မှုမရှိလာတော့ဘူးတဘာဝတန့်ရှင်းလက်ဆက်တော့ရေများမရှိလာတော့ဘူးတဘာဝပေးတော့ဆေးဝါးများမရှိလာတော့ဘူးဤကဲ့သို့နောက်ဆက်တွဲဆိုးကျိုးများအများကြီးရှိပါသေးတယ်ဒါကြောင့်ကျွန်တော်တို့တွေစိတ်တူကိုယ်တူအတူတကွလက်သွဲကတာယာလပပျော်ရွှင်သောတဘာဝကဘာမြေကြီးရဖို့ရန်အတွက်ဇီဝမျိုးစုံမျိုးကွဲများနဲ့တောတောင်ရေမြေများကိုအတူတကွပါဝင်ကာကွယ်ထိန်းသိမ်းသွားကြပါစို့